ကမ္ဘာရွှေစင်းတဲ့အတူရန်ကုန်ရွှေအသင်း YGE ရဲ့ရွှေညွန့်စီကတရက်အတွင်း 7,000 ကျော်ထပ်မံမြင့်တက်လာပါတယ်။စက်တင်ဘာလ22ရက်နေ့မှာရန်ကုန်ရွှေအသင်းရဲ့သက်မှတ်စီက 7,523,000 ကျော်ဝန်းကျင်မှာပဲရှိခဲ့တာပါ။စက်တင်ဘာလ23ရက်မှာတော့ရန်ကုန်ရွှေအသင်းကရွှေညွန့်စီတစ်ချက်သာ 7,529,000 ဝန်းကျင်တိုးမြင့်သက်မှတ်လိုက်တာကြောင့်တရက်အတွင်း 7,000 ကျော်တိုးလာတာပါ။မြန်မာဒေါ်လာဈေးကျနေပေမဲ့ကမ္ဘာရွှေဈေးကွက်မှာဈေးတက်နေတာကြောင့် YGE ကအခုလိုရွှေညွှန်းဈေးကိုတိုးမြင့်သတ်မှတ်လိုက်တာဖြစ်တယ်လို့ရွှေလုံငန်းရှင်အတိုင်းဝိုင်းကသုံးသပ်ကြပါတယ်။စစ်ကောင်စီဩဇာခံ YGE ကရွှေဆိုင်နဲ့ရွှေလုံငန်းရှင်အားလုံးသူတို့သတ်မှတ်ဈေးနှုန်းနဲ့သာရောင်းဝယ်ပြုလုပ်ကြဖို့ညွှန်ကြားထားတာပါ။ဒါပေမဲ့ပြင်ပရွှေပေါက်ဈေးက168,000ဝန်းကျင်ရှိတာကြောင့် YGE သတ်မှတ်ဈေးကပြင်ပနဲ့75,000ဝန်းကျင်အထိကွာဟချက်ရှိနေပါတယ်ရှင်။